ပါတယ်။သမီးတို့ရေတိကြလားအလဲတယောက်ကိုဆွဲမင်္ဂလာပါညီမနာမည်ကမိုးဆန်တာပါကျွန်တော်နာမည်ကဇွဲလို့ခေါ်ပါတယ်တားနာမည်ကပြည့်စုံရေးပါအဲညီမတို့ရဲ့အဖွဲ့နာမည်ကတော့ဇွဲ Brand ဖြစ်ပါ Let's get high right now We don't give a damn about money money We are live right now ဟုတ်ကဲ့ခင်ဗျာပြမိလားပြိတ္တများခင်ဗျာဇွဲဇွဲဟုတ်ပြီโอเคကောင်းဆုံးပြိတ္တနော်ဟုတ်ကဲ့ပါဒါမှကြတချို့ကြတော့လေဒီဒန်စာကြီးပဲကသွားတာရှိတယ်ပြီးတော့ကျွန်တော်ကြတော့ဒီဒန်စာနဲ့မတူပဲဂျုံဘားတွေနဲ့အဲ့လိုမျိုးပေါ့ဟိုသူများနဲ့မတူတဲ့ပုံစံသူများမလုံနိုင်တဲ့ပုံစံမျိုးတွေကိုအားချပြခြင်းနဲ့အတွက်ဂျုံဘားတွေရောဒန်စာတွေအစွဲဆုံးပေါ့နော်အကုန်လုံးပေါင်းပြီးတော့ကျွန်တော်ရှင်ပြန်ရောက်တာဖြစ်ပါတယ်တော့ညပေါင်းဆက်တဲ့ကျွန်တော်ဘယ်လိုအခြေအနေလဲဆိုအောင်ကြည့်ရအောင် It's almost time 5 4 3 2 1By the way, this is the way we rock the house. Showing up, everybody gonna turn it out. Who is ready to jump? Welcome back. ကောင်းပါတယ်မတူ क्वे ပြချနာတော့ပေါ့နော်သုံးမျိုးကိုပေါင်းဆက်တင်ဆက်သွားပြီးနောက်ဆုံးညီညာလေးနဲ့နော် Unity လေးပြသွားတယ်ကိုယ့်ရဲ့စွမ်းရည်တွေပြတာဒါပေမဲ့ရှုထားသေးတယ်လို့တော့လုံးဝ 100% ယုံကြည်ပါတယ်ဗျာ Thank you ပါဟုတ်ကဲ့အကျေကြီးပါခင်ဗျာအများကြီးပြောကြအောင်ရှိအောင်အများကြီးပါရှိအောင်ကြည့်ရဟုတ်ကဲ့ကျေးဇူးများကြီးတင်ပါခင်ဗျာဆွဲတော့ဖွင့်Yes or no လေးနားထောင်ကြည့်အောင်เนาะကိုမောင်ရေးပြောပါအောင်ရတာရှိရှိ yes ပါပညာတွေကိုလေးစားတယ်ဒါပေမဲ့တိတ်အားမရဘူး yes ပါအာကျေးဇူးများကြီးတင်ပါခင်ဗျာသွေးပြည့်နဲ့ထပ်လာမယ်လို့ယုံကြည်ပါတယ် yes ပါကျေးဇူးများကြီးတင်ပါခင်ဗျာသွေးကောင်မလေးကအရင်မျောလင့်နေတယ်တခြားကပြတော့ကျေးဇူးများကြီးတင်ပါခင်ဗျာ။အားလုံး yes ဒီလိုတော့ရပါပြီဆိုတော့တောင်ပူကြီးသွားပြီနော်။ဟုတ်ကဲ့ခင်ဗျာ။နောက်တစ်စင်မှာဒီထက်ပိုပြီး mic တွေ creation တွေလုပ်ခဲ့ပါ။တာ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 ။ဘာဆက်လာရဲ့။တလုံးဝတာဟုတ်ကလား။သူ့မျက်လုံးကမျက်လုံးတရားမတရားပြောင်းသွား။စိတ်ဝင်စားစွာလုပ်တာ။ချွတ်ပြပါမချွတ်ပြ။လုံးဝမချွတ်ပြမချွတ်ပြ။ဖိုင်နယ်ရောက်ရင်ချွတ်ပြမှာနော်။ဟုတ်ကဲ့ဟုတ်ကဲ့